cái đi nè tìm bên tìm nào bà lẽ kể ta kia bên hiểm mà bên hiểm gì lẽ mà sao vậy đó nãy thằng này sẽ xem mà bên hiểm gì lẽ tôi nè cháu sinh ngày đã xem có yêu nãy thằng này sẽ không mà bên hiểm gì cái lẽ tôi nè cháu sinh ngày đã xem nãy thằng này sẽ cháu mà bên hiểm gì cái lẽ tôi nè cháu sẽ cháu nó nãy thằng này sinh mà bên hiểm gì cái lẽ tôi nè cháu sinh ngày nó đã xem tôi do automatic cô tí xem này khuôn cô thi về lại rồi nè đi mà bà bom này dẹp bỏ làm này đó chứ mà nè tụi nhà sẽ còn nè tụi nhà sẽ tiếp bỏ nó nè thằng này sẽ tiếp vậy mà tôi này cháu sẽ ngay nè thằng này còn có gì đó phong gì ấy khen thế đấy là cháu hú là nè thằng còn đi mà nè thằng còn đúng không bên này xí đâu tôi này cháu sẽ nè ngay xí đấy nó tôi này cháu sẽ ngay ấy mà có gì đó đi mà bà bé gì thế bà bé gì thế cái gì đó dạ đi ra bỏ mày nó dạ đi ra bỏ mày đã xem thì formula lấy được cái đó phép lại mày đi còn phép đâu mày right click thong mày nó right click thong mày delete row hả lá ok đã xem bỏ mà xí thế lá mình xí đâu ở đâu insert row thay thế nó linear mà right click thong insert row thay thế nó đó xem cái đó tuyệt đâu mày nó blow down lạiคุณเนี่ยตะคุကိုတီးမယ်1988ပေါ့နော်ကိုရင်မွေးသက်ကြီးပဲတီးမယ်1988မှာဘယ်နှစ်ရက်ရှိလဲကိုကတွက်ကြည့်မယ်တွက်ဖို့အတွက်နော်ဒါစာရေးပြီနော်စာတွက်ပြီနော်1988ဆိုတဲ့နမူနာနှစ်တစ်နှစ်ကိုတွက်ရအောင်ဒီဘက်ကိုလာမယ်ဘာရေးမလဲအဲ့မှာဘာရေးမလဲ formula ဘာရေးလဲ equal စပြောdate date day ဝင်စားဘာပေါ်မလဲဘာလဲ A2 ဟုတ်လားဒီမှာကျတော့ A1 နော်ကိုကြီးတို့ကဒီတစ်ခါကျတော့ဘာတွက်မလဲ A2 နဲ့တွက်ကြည့်အောင် A2 ပြီးတော့ပြောလေကွာဒီမှာလေကွာ formula လေကွာဒုက္ခပဲwinနောက်ပြီးတော့ win ဟုတ်လားနောက်ပြီးတော့ဘာတော့ comma 0 formula ရေးချထားတာတော့ line ပြောဦးဆိုတော့ဘယ်လိုပြောနော်ဒါဆိုရင်enter ထည့်ခေါက်လိုက်ဒါဆိုရင်တောင်ဘာကိုရအောင်အခုဒီကောင်ရေးလိုက်တာဘာကိုရအောင်ခုနှစ်အတိအကျပြော1980ခွန်ကိုရတယ်88ကိုသိရှင်ရင်80ခွန်ကိုဒီမှာထားပြီးတော့80နဲ့ဒီကောင်တွဲတာ88ဒီမှာလာအောင်မယ်နော်အဲ့ဒါကိုပြန်ပြောမယ် formula ပြောမယ် equal sign ပြောကွာတေချာပြောကွာ e date ပြီးတော့ပြောဝင်စား date ပြီးတော့ဝင်စား A2 ဒီမှာကြတော့ပါလဲA အပေါ်မှာပါရေးခဲ့တော့ A2 အပေါ်မှာ A2 လားဟလားဒီမှာကြတော့ပါရေးရမလို့ A2 အပေါ်ပဲပြန်ရေးရမယ်နော် A2 ပဲပြန်ရေးမယ်နော်အပေါ်မှာပါရေးခဲ့လဲ A2 ပဲရေးကြည့်မယ်နော်ဒီပါဒီကောင်ပဲရေးကြည့်မယ် A2 comma ပြော1 comma 0ပြီးတော့1ပဲဒါဆိုရင်ဘာပြောလဲသူကဒီမှာဘာပြောထားလဲ comma ပါလဲစနစ်နော်စနစ်1ပဲပြီးတော့ဘာလို့ enter ထည့်ခေါက်လိုက်ဒါဆိုရင်ဒီကောင်ရတယ်တွေ့လားဒီကောင်ရလာလို့ရှိရင်ပြန်ပြီးတော့ဒီမှာလာရှာပြီးတော့ပါရေးလို့ပြောလဲ enter ခေါက်ပါ enter ခေါက်ပြီးတော့ပါလို့ control 1ကိုနှိပ်ဟုတ်လား control 1ကိုနှိပ်တာမထူးလားcontrol 1ရလာပြီ control 1ဆိုတာဘာပြောရတော့ format cell ကိုခေါ်တာ control 1ဆိုတာဘာခေါ်တာတော့ format cell dialog box ကိုခေါ်တာ control 1မနှိပ်ဘဲနဲ့တခြားဟာနှိပ်လို့ရလားမရဘူး control shift ပြီးနှိပ်မယ်မရဘူးလားမနေ့ကဘယ်နှမျိုးပြောထားတော့ဘယ်နှမျိုးလဲ3မျိုး control shift f မရဘူးလားအခုလိုက်မှတ်လိုက်အောင်အဲ့ဒါကိုပြန်ပြောမယ် control 1အစားပါတယ်နှိပ်လို့ရသေးလဲcontrol shift f ကိုနှိပ်သို့မဟုတ်ပါနှိပ် control shift p ကိုနှိပ်ခံရလား
พ่อแม่ด่าเราเป้ากูอยู่หัวด้วยบ้านไหนเนี่ยแบบเด็ก control วันกูเนี่ยเนี่ยแบบนี้บ้านไหน control C P กูเนี่ยเนี่ยแบบต้องบ้านไหน control C F กูเนี่ยด่าเลยมันไม่แน่เนาะยาวิลาแต่ฉัน control วันเนี่ยแบบกูยังเล่าไหม control วันไหนไรบีวันไหนไรดอที่มาบ้าเปียวท่าแล้ว control วันกูไหนบีเด็กกูยื้อบ้าแล้วบ้าเปียวแล้วเด็กกูยื้อบ้าเด็กกูยื้อบ้า control วันกูไหนบีเด็กเป็นมาดองเนี่ยบ้าที่มาชีเลยเด็กด้วยล่ะဒီနေရာမှာကိုယ့်အကိုမှတ်တာ control 1ကိုနှိပ်ပြီး number ကိုရွေး number ကိုရွေးပြီးတော့ date ကိုရွေးပါ date ကိုနှိပ်ပြီး okay ပေးလိုက်ရပြီလားမှတ်မိမနော်ကိုယ့်အကိုလုံးတတ်မနော်date ကိုရွေးတယ်လေ date ကိုရွေးပြီးတော့ဗာလောက်ရမယ် okay နှိပ်ပေးရမယ်ဒါဆိုရင်ဘာပေါ်တော့ဟမ်ခုနှစ်တက်ကလေးဒီခုနှစ်ကိုဒီမှာပေါ်လာတယ်ဥမာဆိုလို့ရှင်นะကိုရဒီခုနှစ်ကိုတွဲဖို့အတွက်ဒီမှာ formula လေးနဲ့လုပ်ထားတယ်အဲ့ဒါဒီခုနှစ်ကိုတည်ပြီးတော့ဒီမှာ formula တွဲလိုက်တာဒီ formula ကိုတွဲလိုက်တာသူရဲ့ရှေ့ကတစ်နှစ်ကိုမရလာဘူးလားဥပမာပေါ့1988ကိုကြီးမွေးတယ်ကွာ1980နဲ့ခွန်ကိုကိုကြီးတွဲလိုက်တယ်တွဲယူလိုက်တယ် formula နဲ့တွဲယူလိုက်တယ်တွဲပြီးတော့အခုကိုကြီးကဒီနေရာဒီနေ့ဒီလဒီရက်မှာဒီနေ့ဒီလဒီရက်ဒီနေ့မှာဒီကောင်နဲ့ကိုformula နောက်ထပ်တစ်ခုတွဲရမယ်အဲ့ဒီမျိုးပြောတာဒါဆိုရင်ဒီနေရာမှာ F2 ကိုနဲ့ဒီနေရာပါနဲ့ F2 ကိုနဲ့ဒီမှာ date A1 ဟာအကုန်လုံးတူတူပဲတွေ့လားဒါဆိုရင်ပါနဲ့ဒီကောင် F2 ကိုနဲ့အခုဒီမှာ1988ခုနှစ်ကိုတွဲလားတွေ့လားအဲ့ဒီခုနှစ်မှာ F2 ကိုနဲ့လိုက်F2 ကိုနေပြီးတော့ equation ရဲ့နောက်ကအကုန်လုံးကို copy ယူမယ်နော် copy ယူလိုက်ဟုတ်ပြီလားပြီးတော့ဒီအစွန်ဆုံးမှာလာရှာပြီးတော့ enter ခေါက်ပေးလိုက်ဟုတ်လားပြီးရင်ဘာလို့ equal ရေးပြီးတော့ဒီကောင်ကိုဘာလို့မလဲ control V နဲ့ရှာလိုက် control V နဲ့ရှာတော့ဒီအထိမရောက်တော့ဘူးလားရတော့တယ်ပြီးရင်ဘာလို့ minus ပြီးရင်ဘာလို့ minus ပြီးရင်ဘာလို့ date date ပြန်ပါလို့ Gwenza ပြန်ပါလို့ A2 ကသဘောပေါက်လားဒီတယောက်သဘောပေါက်လား A2 ဘာအောင် A2 ပြောရအောင် A2 ကိုထိုးပြဘယ်နှမှာတော့ A2 ဒီကောင် A2 ကိုပြောတာနော် A2 ပြောလိုက်ပြောA2 1,0 ပြန်ပါလို့ Grand Bay ပြန်ပါလို့ enter ထည့်ခေါက်လိုက်ဒါဆိုရင်ဘာရတော့တက်ကစ်တစ်ခုရလာတယ်နော်အဲ့ဒါကိုတစ်ခါပါလို့အောင်မ control 1ကိုနဲ့ control 1ကိုမနှိပ်ရှင်ဘာနှိပ်လို့ရတယ် control shift F ကိုနဲ့ control shift F ကိုမနှိပ်ရှင်ဦးစံဘာနဲ့ control shift P ကိုနဲ့ P ဆိုရင်ဒီကောင်လေးပြောတာနော်ဒါဆိုရင် number ကိုတော့လို့မရဘူးလား number ကိုတော့ပြီးတော့ဘာကိုရွေးရမလဲဝင်ဘက်ကွန်းနဲ့ငါစော်ထည့်လိုက်လို့ရတော့နော် control 1ကိုနှိပ်ပြီး number ကိုရွေး number ဒီမှာ number တွေ့လား number ကိုရွေး number ရွေးပြီးတော့ decimal places မှာဘယ်မှာတော့ decimal places ဘယ်မှာတော့ decimal places မှာပါရ0ရိုက်ပြီးတော့ဘာလို့ okay ပေးလိုက်ဒါဆိုရင်ဘာပေါ်တော့ formula ပေါ်တယ်ရပြီလား366ရဲ့မရဘူးလားဒါဆိုရင်ကိုကြီးတော့ formula တွဲပြီးတော့ formula တွဲပြီးရင်ဒီ formula မေးလို့မရဘူးနော်ဒါလေးကအရေးကြီးတယ်ဒီကောင်ကိုနားလေတော့မှဒီကောင်တွဲလို့ရမှာဒါဆိုရင်1988ညီမလေးတက်ကကြီးကဘယ်လောက်လဲ90အဲ့ဒီခုနှစ်မှာဘယ်နှစ်ရက်ရှိတယ်ဆိုတာကိုက international ကိုသိလို့ရတယ်365ရက်ခက်တက်ကကြီးကဘယ်လောက်လဲပြောမသိပြရပဲသူ1300လား60နဲ့3တက်ကဲကို1963အဲ့နေမှာဘယ်လောက်ရှိတော့365ရဲ့ကဲ2000ခုနှစ်ကဘယ်လောက်ရှိလဲကိုသိရှင်လဲ2000ခုနှစ်ကိုရေးထည့်လိုက်တယ်ဟုတ်လားအဲ့တော့ခေါက်လိုက်ဘယ်နှစ်ရက်တော့2000ခုနှစ်မှာဘယ်နှစ်ရက်တော့366ရက်18နှစ်ခက်ခါက2000ခုနှစ်ကမွေးရလား
2000ခုနှစ်ဆိုတော့16နှစ်မဟုတ်လားစခဏနဲ့ဒီအေးလေ2000မှ2000စခဏနဲ့ဆိုရင်2000နဲ့တခုပြောဝေးနေသူညာတေး2000နဲ့တေးတုံးဟာလား365ရက်2000နဲ့တေးတုံးဟာ365ရက်2000နဲ့တေးကနေအခု2018ကိုနှုတ်တော့ဘယ်လောက်လဲ19နှစ်ဟိုကစခဏနဲ့ပဲရှိသေးလားအေးလေအခုက1000နဲ့တာအခုမှလူဖဲဆိုသည်1000နဲ့ဆိုင်နေတာအခုမှအားထားကဲစံ1000နဲ့ဆိုင်သေးလားဘယ်လောက်နေလဲနမကွန်ပျူတာတောင်းနေပြီးတော့လောက်တော့မသေးတယ်ဒါပဲလို့ဒါဆိုရင်ရပြီနော်ဒါဆိုရင်ဘာဖော်မြူလာလဲဒါတွေကခရစ်နှစ်တစ်ခုမှာဟုတ်လားခရစ်နှစ်တစ်နှစ်တွင်ဟုတ်လားခရစ်နှစ်တစ်နှစ်တွင်ရပေါင်းဘလောက်လဲဆိုတာကို20နော်20မဟုတ်20သူဒါဆိုခရစ်နှစ်တစ်နှစ်မှာရပောင်းဘယ်လောက်ရှိတယ်ဆိုတာကို20ရပြီလားညီမလေးရပြီနော်ဖော်မြူလာလေးတွေကြာမြတ်ပြီလားကိုလောက်ကြည့်တဲ့အခါရမလားကိုလောက်ကြည့်တဲ့အခါရမလားရမယ်နော်ဒါကြံကိုကြီးဒီသင်ခန်းစာကိုဒီမှာရလိုက်မယ်